ားလုံးမင်္ဂလာပါကျွန်တော်များရဲ့ weekly word with Dr. James Sir James နဲ့တူအပတ်စဉ်နှုတ်ကပတ်တော်အစီအစဉ်ကနေပြီးအရောက်တိုင်းကိုကြိုဆိုပါတယ်ဒီကနေ့ကျွန်တော်ဆွေးနွေးပြောဆိုခြင်းတဲ့အကြောင်းကတော့ how to avoid boredom ညီငွေချင်းကိုကျွန်တော်ဘယ်လိုလုပ်ရှောင်ရှားနိုင်မလဲဆိုတဲ့အကြောင်းပါပဲ။တော့ကျွန်တော်ခဏဆူတောင်းကြရအောင်။ဝိညာဉ်တော်ဖရာကိုလိုရှင်သည်ကျွန်တော်တို့တမန်တော်ကိုအကျွမ်းဖွင့်ပြသောဥပိ္ပစေဆရာဖြစ်တော်မူသည့်အတိုင်းဒီကနေ့ဒီစီစဉ်စားလို့ကျွန်တော်လည်းဝယ်အားနှံပါတယ်။တပီဒီအနေနဲ့မှပါဝင်ကြတဲ့တာဝန်အရောက်တိုင်းနဲ့အတူပါရှိပါ။ဒါကြောင့်ကျွန်တော်မျိုးကိုလည်းဝယ်နေတာဖြစ်တယ်။အုပ်စုပို့ဆောင်တော်ပုံမှာမြေအကြောင်းကိုစစ်တာခဏပါ။ကိုယ်တော်ရှင်ဖျားနာမတော်အားဖြင့်ဝိညာဉ်တော်ဖျားဤဒီဆောင်ရဲ့လက်ဝတ်ဖြင့်ဆက်ကအနာကြပါ၏အာမင် How to avoid boredom ကျွန်တော်တို့ညီငွေချင်းကိုဘယ်လိုလုပ်ရှောင်ရှားလို့ရမလဲအဲ့ဒီညီငွေချင်းဆိုတာကကျွန်တော်ပြောချင်တာကကျွန်တော်ဖျားဝယ်တရားဝယ်မှာပေါ့နော်ကျွန်တော်ညီငွေတာကျွန်တော်တို့အသက်တာမှာပထမဦးဆုံးအလွန်စိတ်လှုပ်ရှားပြီးကျွန်တော်တို့ပျော်ရွှင်ခဲ့တဲ့အချိန်ကတော့တစ်ချိန်လုံးကကျွန်တော်တို့ဘုရားကိုမယိုးဖလားအရတော်၎င်းကျွန်တော်တို့ဒီလူမှုရေးအရတော်၎င်းဒီလိုပဲခံယူပြီးတော့မှကျွန်တော်တို့အသက်ရှင်ကြပြီးတော့အဲ့ဒီတစ်ချိန်မှာဖះရဲ့အကြောင်းကိုထူးထူးခြားခြားကျွန်တော်တို့သိလာတယ်။ခါတိုင်းသိနေကြပုံစံမဟုတ်တော့ဘူး။ဖះအကြောင်းကိုတုံတုံသိလာတယ်။ဖះရဲ့မေတ္တာကိုခါတိုင်းအပြောတို့အတွေးခေါ်တို့လောက်နိုင်မဟုတ်တော့ဘူးနဲ့တကယ်ကိုကာကနနာကျွန်တော်တို့တွေ့ကြုံခံစားလာရတယ်။ဖះရဲ့အသက်ရှင်ခြင်းကိုကျွန်တော်တို့ကောင်းကောင်းကျွန်တော်တို့သိလာတယ်။ခါတိုင်းလုံးဝမထင်မသိခဲ့တဲ့အရာတွေအားလုံးကိုကျွန်တော်မြင်တွေ့လာတဲ့အခါမှာကျွန်တော်အယံပြောတယ်အယံစိတ်လို့ရှာတယ်။နော်ကျွန်တော်ဆိုလို့ရှိရင်လည်းပဲမယိုးဖလားနဲ့ကြီးလာတဲ့လူပါပဲ။နော်ကျွန်တော်ဘုရားကျောင်းသွားမယ်ဘာညာဆိုရင်လည်းဒါကျွန်တော်ရိုးရာထုံးစံအနေနဲ့ပဲကျွန်တော်လိုက်သွားကြတယ်။မယိုးဖလားရတဲ့လကောင်ရိုးရာထုံးစံရတဲ့လကောင်ကျွန်တော်ငယ်ရွယ်တုန်းကတော့မိဘတွေကအတင်းကျွန်တော်တို့ကိုခေါ်သွားတဲ့အခါမှာကျွန်တော်တို့နေနဲ့လည်းဘလို့မှရင်းစားပိုင်ခွင့်လည်းမရှိတော့အဲ့လိုနဲ့ပဲကျွန်တော်တို့မသွားခြင်းသွားခြင်းနဲ့ပဲပါသွားကြတယ်ပုံစံမျိုးပေါ့။နော်အဲ့ဒီကနေပြီးတော့မှကျွန်တော်ကောလေးရောက်နေပါပြီ။အဲ့ဒီမှာနောက်ဆုံးကျွန်တော်ရဲ့အသက်တာအခြေအနေကြောင့်ကျွန်တော်ဖရားကိုကျွန်တော်တကယ်ကိုစိန်ခေါ်မဲ့အချိန်တွေရောက်လာတယ်။ကျွန်တော်စိန်ခေါ်လိုက်တယ်အဲ့ဒီအခါမှာဖရားသခင်ကလည်းအစိန်ခေါ်ခါနဲ့ဖရားသူ့ကိုစိန်လုံးအကျွမ်းမဲ့သူ့ကိုခေါ်လို့ရှင်ထူးတဲ့ဖရားသခင်ဖြစ်တဲ့အတိုင်းကျွန်တော်တစ်ချိန်တော့ဘလို့မှမမြင်ခဲ့ဘူးမသိခဲ့ဘူးတဲ့ဘုရားသခင်ကသူ့ရဲ့အကြောင်းကိုဖွင့်ပြတယ်ဖွင့်ပြခြင်းနဲ့ကျွန်တော်ကိုမသိခဲ့ဘူးတယ်မမြင်ခဲ့ဘူးတယ်ကျွန်တော်ရဲ့အဲ့ဒီသူ့ရဲ့အကြောင်းတွေကိုကျွန်တော်ဖွင့်ပြလိုက်တယ်သူ့ရဲ့စစ်မှန်ခြင်းတွေကိုဖွင့်ပြတယ်သူ့ရဲ့မေတ္တာကျွန်တော်ဘလို့မှတစ်ချိန်တော့မခံစားခဲ့ဘူးတဲ့မေတ္တာတွေသူကဖွင့်ပြတယ်ဆိုတဲ့အခါမှာဘုရားသခင်ကတကယ်မှန်တဲ့ဘုရားတော့သူကလည်းသူမှားနေတာမဟုတ်ဘူးကျွန်တော်တို့နဲ့ level လာပတ်သက်နေတယ်ကျွန်တော်တို့ကိုလည်းပဲတကယ်ချစ်တဲ့ဘုရားပြီးတော့မှကျွန်တော်တို့ကိုလည်းပဲတကယ်မဆာခြင်းနဲ့ဘုရားဆိုတာကိုကျွန်တော်တို့ဘယ်လိုခေါ်မလဲရှင်းရှင်းလင်းလင်းကျွန်တော်သိသွားတဲ့အခါမှာတခါဘူးမြကျွန်တော်မသိခဲ့ဘူးတဲ့ဘုရားကြောင့်ကျွန်တော်သိသွားတဲ့အခါအယံဘုရားသခင်၌ကျွန်တော်ပျော်လာတယ်ဘုရားသခင်၌ကျွန်တော်အယံကိုစိတ်လှုပ်ရှားလာတယ်ဘုရားနဲ့အတူသွားလာပြီးအသက်ရှင်ရတဲ့ကာလတွေမှာအယံစိတ်လှုပ်ရှားလာတယ်အယံပျော်တတ်လာတော့အလိုနဲ့ပဲကျွန်တော်တဖြည်းဖြည်းနဲ့เนาะဟာကြားစားတယ်ဆိုရင်လည်းပဲเนาะဘသူမှကျွန်တော်တို့ကိုတွန်းစရာမလိုဘူးအရန်ဖတ်ချင်လာတယ်ဖះနဲ့တရားနဲ့ပတ်သက်တဲ့အရာတွေဆိုရင်ပို့ပို့ပြီးသိချင်လာတယ်ဆိုတော့အဲ့ဒီအချိန်ကအရန်ပျော်စရာကောင်းတယ်တို့တော့ကျွန်တော်အသက်တာမှာအလိုနဲ့ပဲတဖြည်းဖြည်းနဲ့တွိုင်းတွိုင်းကနေတစ်ချိန်မှာကျွန်တော်တို့ကဟာလာသိစရာမကြံတော့ဘူးပဲပြောပြောပေါ့เนาะကျွန်တော်သိတင်သိထိုက်တာတွေကျွန်တော်အကုန်လုံးတီသွားပြီပဲပြောပြောအဲ့လိုအခြေအနေတစ်ခုကျွန်တော်တို့ရောက်သွားတဲ့အခါမှာတဖြည်းဖြည်းနဲ့ကျွန်တော်တို့အသက်အဆမ်းမရှိတော့သလိုဖြစ်သွားပြီတဖြည်းဖြည်းနဲ့ဘာဖြစ်လာလဲက
ကျွန်တော်ညီးဝေးလာတယ်။တဖြည်းဖြည်းနဲ့ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့စိတ်ဝင်စားမှုကကုန်ခန်းလာတယ်။ကျွန်တော်တစ်ချိန်လုံးကကျွန်တော်ဘုရားအဖြစ်ကျွန်တော်သိလာတဲ့အသည့်ဘုရားအဖြစ်ရလာတဲ့ငြိမ့်သက်ခြင်းပျော်စွင်ခြင်းဘုရားအဖြစ်ကျွန်တော်သဘောပေါက်လာတဲ့ဘဝရဲ့အတိတ်ပဲ။အဲ့ဒါတွေအားလုံးကတဖြည်းဖြည်းနဲ့ကျွန်တော်တို့ဒီရိုးသွားသလိုဖြစ်ပြီးတော့မှညီးငွေ့မှုတွေကိုကျွန်တော်ဝင်သွားတဲ့အခါမှာကျွန်တော်တို့ရဲ့ဘဝရဲ့ကျေနပ်မှုကျွန်တော်တို့ဘဝရဲ့ဒီဟာလာပြည့်စုံတဲ့ကျွန်တော်တို့ရဲ့ဒီခံစားမှုပေါ့နော်အဲ့ဒါကိုကျွန်တော်ဘုရားပိုင်းကနေကျွန်တော်တို့ရဖို့ရန်အတွက်ကျွန်တော်မရှိတော့ဘူးလို့ကျွန်တော်တို့ကယူဆသွားမိတဲ့ထင်သွားမိတဲ့အခါကြတော့ဒါပေမဲ့အဲ့ဒီဘယ်လိုခေါ်မလဲကျွန်တော်တို့ရဲ့ပြေဆုံးနဲ့ပြေဝရတဲ့ကျွန်တော်ခြေနှက်မှုအားရမှုခံစားမှုဆိုတဲ့ခံစားမှုကလည်းပဲဆက်ပြီးတော့မှလိုချင်နေသေးတဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့ကျွန်တော်တို့ကအသွေးသားဘက်တော်လကောင်လောကဘက်တော်လကောင်နည်းနည်းပြန်လှည့်ချင်လာကြတယ်လေအဲ့လိုပြန်လှည့်ပြီးတော့မှအဲ့လိုလှုပ်ချင်လာကြတယ်ဒါပေမဲ့ဖျားအဖျင်းရတဲ့စစ်မှန်ခြင်းဖျားအဖျင်းရတဲ့ငြိမ်သက်ခြင်းဖျားအဖျင်းရတဲ့အဲ့ဒီရွှင်လန်းခြင်းဝမ်းမြောက်ခြင်းအတိတ်ပြေဝခြင်းဆိုတဲ့အဲ့ဒီအနှစ်သာရကိုကျွန်တော်မြည်စံခဲ့ပြီးမြည်စံဘူးတဲ့လူအနေနဲ့ကတော့ကျန်တဲ့အရာဘယ်လိုပဲအစားထိုးမှုပဲရှာရှာဒီအရာကိုကျွန်တော်ကောင်းနားလည်ပြီးတဲ့အခါမှာနောက်ဆုံးတော့ဒီမှာပဲပြန်ပြီးလမ်းဆုံးတယ်ဒါလည်းဘုရားသခင်ရဲ့ကြီးစုတော်တက်ပဲဖြစ်တယ်ဆိုတော့အဲ့ဒီကနေပြီးကျွန်တော်ဘုရားဘက်ကိုပခါလဲအလိမ့်လိမ့်ပင်ပင်နဲ့ပြန်ဝင်လာပြီးတော့မှဘုရားဘက်ကိုပဲအလိမ့်လိမ့်ပင်ပင်နဲ့မရမကတိုးဝင်လာတဲ့အခါမှာတစ်ချိန်တော့ကျွန်တော်နားမလဲခက်သေးတဲ့မသိခက်သေးတဲ့အရာတွေကိုဘုရားရှင်ထပ်ဆင့်ပြီးတော့မှဖွင့်ပြလာတဲ့အခါကျတော့အဲ့မှာဘုရားပိုက်မှာကျွန်တော်တို့ပို့ပြီးတော့မှပြန်ပြီးမွေးလောလာလာနိုင်တယ်ဒါကြောင့်ကျွန်တော်တို့ရဲ့ဒီညီငွေချင်းပေါ့ how to avoid bottom ဒီ bottom ဆိုတဲ့ညီငွေချင်းကိုကျွန်တော်ဘယ်လိုရှောင်ချကြမလဲဆိုတဲ့အခါမှာကျန်းစာမှာအတိအလင်းကျွန်တော်တို့ဘယ်လိုလို့ကျွန်တော်တို့ရှောင်ချလို့ရမလဲဆိုတဲ့အကြောင်းကိုကျွန်တော်အတိအလင်းကျွန်တော်ဖော်ပြထားတယ်အထူးသဖြင့် video over asa ဒုတိယဆောင်ထဲမှာပေါ့နော်ဒီအခန်းကြီးတက်ထဲကနေပြီးတော့မှာကျွန်တော်တို့ဖတ်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေ့ရဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့အသက်တာမှာဖះကိုတိကျွမ်းခြင်းနော်ဖះနဲ့သူသွားလာခြင်းမှာကျွန်တော်တို့ကညီငွေရင်ကျွန်တော်တို့ရဲ့အသက်တာကကျွန်တော်တို့ကောင်းခြင်းမင်္ဂလာတွေပိတ်လာတယ်ကျွန်တော်တို့ညီငွေရင်ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ကအသက်နှေးလာတယ်နော်တခါတည်းအခမသိလို့ရှိရင်အသက်နှေးလာတော့မှမဟုတ်ဘူးနဲ့နောက်ပြန်ရှော့ကြတဲ့အခါတွေလည်းပဲရှိတတ်တယ်အဲ့ဒါကြောင့်အဲ့ဒီညီငွေခြင်းမရှိပဲနဲ့အမြဲတမ်းဖျား၌ကျွန်တော်တို့စိတ်လှုပ်ရှားเนาะဖျား၌ဟာလာစိတ်ဝင်စားစရာတွေအမြဲတမ်းမပြတ်ပါလို့ကျွန်တော်တို့ဟာလာရှိနေပြီဖျား၌တိုးပွားတတ်မှတာလင်เนาะကျွန်တော်တို့ရဲ့အသက်တာကတကယ်ပဲဖျားသခင်ပြင်ဆင်ပေးထားတဲ့ဖျားသခင်ကျွန်တော်တို့အတွက်ထားထားတဲ့သူ့ရဲ့အကြံစီတော်နဲ့ပန်းလုံးတိုင်ကိုကျွန်တော်အဆုံးစွန်ကျွန်တော်ရောက်နိုင်မှာဖြစ်တယ်အဲ့ဒါလို့မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ပြန်ပြန်ပြီးရှော့ကြပြီးတော့ဘယ်လိုခေါ်မလဲပန်းကိုပန်းတိုင်ကိုကျွန်တော်မဝင်နိုင်မဲနဲ့ကျွန်တော် eBay eBay နဲ့ပဲကျွန်တော်အသက်တာမှာကျွန်တော်တို့ကြာစင်းမှုတွေကျွန်တော်တို့ဖြစ်တတ်တယ်။ဒါကြောင့်တမချန်းစာမှာလည်းပဲအတိအကျကျွန်တော်တို့အဲ့ဒီဟာကိုဘယ်လိုရှောင်ရှားရမလဲဆိုတာဖော်ပြထားတဲ့အတွက်ကြောင့်ဒီချန်းစာကိုကျွန်တော်အခြေခံပြီးတော့မှကျွန်တော်နည်းနည်းပြောသွားကြရအောင်လေ။ Video over data ဆာဒုတိယဆောင်အခန်းကြီး1အဲ့တော့အငယ်3ကနေကျွန်တော်ဖတ်ရင်ကျွန်တော်တို့တွေ့ရတယ်။ထို့တို့နဲ့အညီငါတို့ကိုဘုံတကူတော်နှင့်ခေါ်တော်မူသောဖះကိုတိတော့ညံအာဖြင့်เนาะဘုရားသခင်ကသူ့ရဲ့တကိုးနဲ့ကျွန်တော်တို့ကိုခေါ်တာဖြစ်တယ်เนาะသူ့ရဲ့တကိုးဆိုတာကကျွန်တော်တို့ရဲ့ဂျူတတ်နိုင်ခြင်းအာဖြင့်เนาะရောက်ရတာမဟုတ်ဘဲနဲ့သူ့ရဲ့မဆနိုင်တော်မူခြင်းအဲ့ဒီတကိုးနဲ့သူ့ရဲ့တတ်နိုင်တော်မူခြင်းနဲ့ကျွန်တော်တို့ကိုဘုရားရှင်ကခေါ်တာဖြစ်တယ်ပြီးတော့ဘုရားကိုကျွန်တော်တို့တိတဲ့ညံကျွန်တော်တို့ကိုပေးတယ်အဲ့လိုပြီးခြင်းအပြင်ငါတို့အားအသက်ရှင်ခြင်းဖျားဝတ်နိုင်မွေ့လျော်ခြင်းနဲ့ဆက်ဆိုင်သောအရာရှိသမျှတို့ကိုတဲ့ဖျားသခင်တကူတော်သည်ပေးသနာတော်မူပြီတဲ့အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကဖျားရဲ့အဖြစ်တစ်နှစ်ဖျားရဲ့ဇာတိအဖြစ်တော်နဲ့တနည်းအားဖြင့်เนาะအသက်ရှင်ပြီးတော့ဖျားမှာကျွန်တော်တို့မွေ့လျော်ပြီးတော့မှเนาะကျွန်တော်တို့သွားနိုင်ဖို့ရန်အတွက်ဖရာသခင်ရဲ့မဆာခြင်းဖရာသခင်တကူတော်ကကျွန်တော်တို့ကိုပို့ဆောင်နေတဲ့ထိုသို့သောအဖြစ်လဲအလွန်ကြီးမြတ်၍အဖိုးထိုက်သောဂတိများကိုငါတို့၌အပ်ပေးတော်မူပြီတဲ့အကြောင်းမူကထိုဂတိ
တော်များကိုအမိပြုပြီးသင်တို့သည်လောကီတတ်မှတ်ခြင်းအညစ်အကြေးနှင့်ကင်းလို့သည်ဖြင့်ဖျားပဂတိနှင့်ဆက်ဆံရသောသူဖြစ်မိအကြောင်းသည်တဲ့ဟောဒီမှာဖျားသခင်ကအလွန်ဖိုးထိုက်တဲ့ဂတိသည်ကိုကျွန်တော်တို့ကိုပေးလျက်ထိုဂတိအားဖြင့်ကျွန်တော်တို့ကိုမဆာတယ်ဆိုပြီးဒီမှာပြောထားတယ်ဒီနေရာမှာဖျားသခင်ဘလို့အလုတ်လုတ်တယ်လဲဆိုတော့ကိုကျွန်တော်တို့เนาะအာဥစ္စာတိဖို့အရေးကြီးတယ်ဖရာသခင်ကတကူရှိတဲ့ဖရာဖရာသခင်ကအလုံးစုံကိုတတ်နိုင်တဲ့ဖရာဖြစ်တယ်ဒါကတော့ကျွန်တော်တို့ဘယ်သူမှမငင်းချင်ကြတဲ့သဘောပါပဲဒါပေမဲ့ဖရာသခင်ကသူတတ်နိုင်တဲ့အရာပေါ်မှာ तू ကလှုပ်တာမဟုတ်ဘူး तू ကအလုံးလှုပ်ပြီဆိုလို့ရှိရင်ဖရာသခင်ကကျွန်တော်တို့ကို तू ကဂတိပေးပြီးမှ तू ရဲ့နှုတ်ကပတ်တော်ကိုဆေလွတ်ပြီးတော့မှနှုတ်ကပတ်တော်အတိုင်းသူရတတ်နိုင်တော်မူခြင်းနဲ့လှုပ်တဲ့ဖရာဖြစ်တယ်။ဒါကြောင့်ဖရာသခင်ကသူအလုတ်လုတ်တဲ့အခါသူကနှုတ်ကပတ်တော်ကိုအရင်ပေးတယ်။ဖရာသခင်ကသူ့ရဲ့ဂတိတော်ကိုအရင်ပေးတယ်။ဒါကြောင့်သူ့ရဲ့နှုတ်ကပတ်တော်သူ့ရဲ့ဂတိတော်တွေကိုကျွန်တော်ခံယူခြင်းအပြင်ဖရာသခင်ရဲ့လှုပ်ဆောင်ခြင်းကိုကျွန်တော်တို့ကရယူရတာဖြစ်တယ်။တနည်းအားဖြင့်ကျွန်တော်တို့နဲ့ဆက်ဆိုင်တဲ့အသက်တာမှာဖရာသခင်ကသူ့ဟာနဲ့သူတနိုင်တာကတနိုင်တာပဲဒါပေမဲ့ तू လုတ်မယ်လို့ तू ဂတိမပေးမချင်း तू ကကျွန်တော်တို့ကိုလုတ်ပါမယ် तू ကနေပြီးမဆာမယ် तू ကနေလုတ်ဆောင်ပေးမယ်ဆိုရယ် तू ရဲ့စကားကျွန်တော်တို့မှမရထားဘူးဆိုရင်ဘုရားက तू ကနေတနိုင်တာပဲဒါပေမဲ့ကျွန်တော်တို့မှဘလို့မှ तू လုတ်ပေးလိမ့်မယ်ဆိုရယ်ကျွန်တော်တို့ယုံကြည်ခြင်း तू ကလုတ်ပေးလိမ့်မယ်ဆိုရယ်ကျွန်တော်တို့ဥစ္စာပေါ့လေအာနားလဲခြင်းကျွန်တော်တို့မှဘလို့မှမရနိုင်ပါသူကလည်းသူတနိုင်တာပဲဒါပေမဲ့သူ့မှာလှုပ်ပေးမယ်ဆိုတော့အာမခံချက်ကျွန်တော်တို့မှာလုံးဝမရှိဘူးဒါပေမဲ့ဘုရားသခင်တနိုင်ပေမဲ့သူရဲ့နှုတ်ကပတ်တော်ဆေလုပ်ပြီးနှုတ်ကပတ်တော်အတွက်ကျွန်တော်တို့ကိုမဆမယ်လို့ပြောတာကိုကျွန်တော်တို့ကရလာတဲ့အခါကျမှဘုရားသခင်ကတနိုင်တော်မူခြင်းရှိတဲ့ပြဿနာမရှိဘူးဒါပေမဲ့သူဂတိတော်တိုင်းသူလှုပ်ဆောင်ပေးမယ်လို့ပြောသည့်အတွက်ကြောင့်သူလှုပ်ဆောင်မယ်ဆိုတော့အပေါ်မှာကျွန်တော်ကမျှော်လင့်လို့ရလာတယ်ကျွန်တော်ယုံကြည်လို့ရလာဘုရားရဲ့ဂတိတော်ဘုရားရဲ့နှုတ်ကပတ်တော်မရှိဘဲနဲ့သူရတဏ္ဏတော်မူခြင်းလောက်ကိုပဲကျွန်တော်တို့ကသွားပြီးယုံနေလို့မရဘူးเนาะနားလေတာလောက်ပဲရှိမယ်ဒါပေမဲ့ကျွန်တော်တို့မှာရနိုင်စရာအကြောင်းမရှိဘူးသူဂတိမပေးခဲ့ရင်ဆိုတော့အဲ့ဒီမှာဘုရားရဲ့အဖိုးထိုက်တဲ့ဂတိလို့ပြောတဲ့အခါမှာကျွန်တော်တို့ကိုเนาะတနည်းအားဖြင့်သူ၌မွေးဖွားစေတာကသူဝိညာဉ်တော်အားဖြင့်ကျွန်တော်တို့ကိုလူသစ်ဖြစ်စေတာကသူကအဓိကဘာနဲ့လှုပ်ဆောင်တာလဲဆိုတော့သူရဲ့နှုတ်ကပတ်တော်အားဖြင့်သူကလှုပ်ဆောင်တာဖြစ်တယ်အဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကခံယူလာတဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ကကျွန်တော်တို့ရဲ့အသက်တာထဲမှာအပင်ပေါက်ပြီးအဲ့နှုတ်ကပတ်တော်ကနေပြီးတော့မှဖြစ်ပွားစေတယ်။သူမိန့်တော်မူသည့်အတိုင်းဆိုတော့အဲ့ဒီမှာကျွန်တော်တို့ကဂတိတော်ဆိုတော့အဲ့ဒီမှာအဲ့ဒီဂတိတော်ကကျွန်တော်တို့ရဲ့အပြစ်ကိုခွင့်လွတ်တဲ့ဆိုရင်အော်အဲ့ဒီဂတိတော်ကိုကျွန်တော်ခံရတဲ့အတွက်ကြောင့်မလို့အဲ့ဒီခွင့်လွတ်ခြင်းရဲ့အကျိုးကိုကျွန်တော်ခံရတယ်။ပြီးတော့မှဘုရားကအဲ့ဒီသူ့ရဲ့ဂတိတော်အနေနဲ့ဘဲကျွန်တော်တို့ကိုလူသစ်ဖြစ်စေတယ်ဆိုတာကိုကျွန်တော်တို့ကမြင်သွားတွေ့သွားပြီးတော့မှကျွန်တော်တို့ကခိုင်လက်တက်လာတဲ့အခါမှာအဲ့ဒီလူသစ်ဖြစ်ခြင်းရဲ့အကျိုးကိုတကယ် real ပေါ့တကယ်စစ်မှန်တဲ့အကျိုးကိုကျွန်တော်တကယ်ပဲခံစားလာရ။ဒါကြောင့်အဲ့ဒီဂတိတော်တွေကကျွန်တော်တို့ကိုဘုရားရဲ့ပဂတိနဲ့ဆက်ဆံဖို့ရန်အတွက်နဲ့ဘုရားဝတ်နဲ့မွေ့လျော်ဖို့ရန်အတွက်လို့သူကပြောတယ်။အဲ့ဒီဂတိတော်ကကျွန်တော်တို့ကိုနေရာချပေးတယ်။အဲ့ဒီဂတိတော်ကကျွန်တော်တို့ကိုပံ့ပိုးမှုတွေပေးတယ်အဲ့ဒီဂတိတော်ကเนาะကျွန်တော်တို့ကိုကူမတယ်အဲ့ဒီဂတိတော်ကကျွန်တော်တို့ကိုပို့ဆောင်တယ်ဘုရားကသူ့ရဲ့စကားနဲ့သူ့ရဲ့ဂတိတော်နဲ့လို့ဆိုဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဘုရားပဂတိနဲ့ဆက်ဆံဖို့ရန်အတွက်ကသူ့ရဲ့ဂတိတော်ရှိတယ်မေးပေးထားတဲ့ဂတိအဲ့ဒီဂတိကိုကျွန်တော်ဆွဲလန်းတဲ့အခါမှာအဲ့ဂတိတော်ကိုကျွန်တော်ယုံတဲ့အခါမှာအဲ့ဒီဂတိတော်အတိုင်းကျွန်တော်တို့ကိုယ်သူကဖြစ်ပွားသွားစေတယ်เนาะကဲကောင်းပြီဆိုတော့ကအဲ့ဒီမှာကျွန်တော်တို့အဲ့ဒီဂတိတော်ကဘာလုပ်တယ်လဲဆိုတော့အเจ้าမူကထိုဂတိတော်များကိုအမိပြု၍သင်တို့သည်လောကီတတ်မဲ့ခြင်းအညစ်အကြေးနှင့်ခင်းလွတ်သည်ဖြင့်တဲ့ဒီလောကီတတ်မဲ့ခြင်းတွေနဲ့ဒီလောကီအညစ်အကြေးတွေနဲ့ကျွန်တော်တို့ဘယ်လိုလုပ်ခင်းလွတ်တာလဲဆိုတော့ကျွန်တော်တို့ရဲ့ကြိုးစားမှုကြောင့်မဟုတ်ဘူးဘုရားသခင်ရဲ့လှုပ်ဆောင်မှုကြောင့်ဖြစ်တယ်ဒါပေမဲ့ဘုရားသခင်ကဘယ်လိုလှုပ်ဆောင်လဲသူ့ရဲ့ဂတိတော်နဲ့ तू ကလှုပ်ဆောင်တယ်သူ့ရဲ့စကားနဲ့ तू ကလှုပ်ဆောင်နှုတ်ကပတ်တော်နဲ့ तू ကအလုတ်လုတ်တယ်ဘုရားဖြစ်တဲ့အတွက်ကြောင့်အဲ့ဒီလိုလောကီတွေနဲ့အဲ့ဒီအညစ်အကြေးနဲ့ကင်းစင်ကင်းလွတ်ရတဲ့အခွင့်ကကျွန်တော်ဘယ်အဖြစ်ရတယ်လဲဆိုတော့ဘုရားသခင်ရဲ့ဂတိတော်ကြောင့်ကျွန်တော်ရတာဖြစ်တယ်သူ့ရဲ့စကားကြောင့်ကျွန်တော်ရတာဖြစ်တယ်ဘုရားသခင်ကကျွန်တော်တို့ကိုเนาะ
ူနဲ့အတူသေးလင်းသူနဲ့အတူရှင်စေမယ်လို့ကျွန်တော်ပြောတယ်အဲ့တော့ကျွန်တော်တို့ကကိုရောနဲ့အတူရှင်ခြင်းတဲ့အတွက်ကြောင့်เนาะအဲ့ဒီကိုရောနဲ့အတူရှင်ခြင်းမှာကျွန်တော်တို့ရဲ့အသက်တာမှာအများအားကျွန်တော်တို့ကိုအနှောက်အယှက်ပေးနေတဲ့အရာကเนาะကျွန်တော်တို့ရဲ့ဇာတိပဂတိဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီမှာကိုရောနဲ့အတူရှင်နိုင်ပါမည့်အကြောင်းကျွန်တော်သိဖို့လိုအပ်တယ်ဆိုတော့ကျွန်တော်သိလာတယ်ဥပမာเนาะအဲ့တော့သိဖို့လိုအပ်တယ်ဆိုတော့သိပြီးကျွန်တော်သိဖို့ကိုကျွန်တော်ရှာတဲ့အခါမှာကိုလည်းသိအောင်လုပ်လို့မရအောင်ဆိုတော့ဘဒုကပဲပြန်လုပ်ပေးလဲဆိုတော့ဖယားကပဲပြန်လုပ်ပေးတယ်ဘလို့လုပ်ပေးတာလဲသူရဲ့ဂတိတော်အဖြစ်เนาะအဲ့ဒါကြောင့်ငါနဲ့အတူသေလင်ငါနဲ့အတူရှင်မယ်ခရစ်တော်ဖယားကိုအကျွမ်းမဲ့ယုံကြည်လက်ခံတဲ့လူကခရစ်တော်ရဲ့သေခြင်းကိုလက်ခံတဲ့လူနဲ့တူတယ်ဒါကြောင့်ခရစ်တော်နဲ့သေတဲ့လူကခရစ်တော်ရှင်ပြန်ထမြောက်သည်နေသူသူကလည်းပဲခရစ်တော်ရဲ့အသက်တာနဲ့သူအသက်တာအသက်မှာအသက်ရှင်နေဆိုတော့เนาะဖယားရဲ့အဲ့ဂတိတော်ဒီအားဖြင့်ကျွန်တော်တို့ကလောကီရဲ့ပဂရိအညစ်အကြေးနဲ့ကျွန်တော်လွတ်တာဖြစ်တဲ့ဒါကြောင့်เนาะကဲတင်ခြင်းဆိုတာကခွင့်လွှတ်ခြင်းတစ်ခုတည်းမဟုတ်ဘူးခွင့်လွှတ်ခြင်းကိုသူရဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်ပေးတဲ့အတွက်ကြောင့်ကျွန်တော်ရဲ့အဖြစ်ဒီအားလုံးကိုခွင့်လွှတ်တဲ့ဆိုတော့ကိုကျွန်တော်ကနားလေရတဲ့အပြင်เนาะခွင့်လွှတ်ရုံးလို့လည်းမပြီးဘူးဘာဖြစ်လို့ခွင့်လွှတ်တာလဲကျွန်တော်နောက်ထပ်အဖြစ်အသစ်ကိုလို့ဖို့အဟောင်းကိုခွင့်လွှတ်တာလားမဟုတ်ဘူးเนาะကျွန်တော်တို့ကလောကီအညစ်အကြေးနဲ့လုံးဝကင်းစေပြီဘုရားဗကတိနဲ့ဆက်ဆံတဲ့လူဘုရားသဘောတဘာဝနဲ့ကျွန်တော်ဆက်ဆံနိုင်တဲ့လူဖြစ်စေဖို့ရန်အတွက်ဖြစ်တယ်လို့ပြောတယ်အဲ့ဒီဂတိတော်ကเนาะကျွန်တော်တို့ကိုပို့ဆောင်ပေးနေတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဂတိတော်မပါရင်ကျွန်တော်တို့ကဘယ်တော့မှကျွန်တော်တို့နှုတ်ကပတ်တော်မပါရင်ကျွန်တော်ဘယ်တော့မှအသက်ရှင်လို့မရဘူး။နှုတ်ကပတ်တော်အားဖြင့်ကျွန်တော်လူသစ်စပြီးဖြစ်လာပြီ။အဲ့ဒီအငယ်ငါးမှာကျွန်တော်ကြည့်မယ်ဆိုရင်ထို့သူအလုံးကသင်တို့သည်တဲ့ယုံကြည်ခြင်း၌သီလကို၎င်းတဲ့။ဟောဒီမှာကျွန်တော်ယုံကြည်ခြင်းဆိုတာအမြဲတမ်းသူကအစဖြစ်တယ်။ပြီးတော့မှအလယ်လည်းဖြစ်တယ်အဆုံးလည်းဖြစ်တယ်။ယုံကြည်ခြင်းကိုအစအုပ်စီရင်စုံလင်စေတော့တဲ့။တနည်းအားဖြင့်အင်္ဂလိပ်လိုဆိုလို့ရှိရင် the author and the finisher အစပြုတဲ့လူနဲ့အဆုံးသတ်ပြီးတယ်လို့ဆိုတော့ဒီအရာကကျွန်တော်ယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းဆိုတာဘာကိုပြောတာလဲကိုယ့်ဟာနဲ့ကိုထင်ကျင်တာတွေကိုယ့်ဟာနဲ့ကိုဖြစ်ချင်တာတွေကို psychologically ဟာလားစိတ်ဓာတ်ရေးရာအရာစိတ်ပညာအရာယုံကြည်ဆွဲလန်းတာကိုပြောတာလားမဟုတ်ဘူးဘုရားသခင်ကိုယုံကြည်ခြင်းခရစ်တော်သူ့ရဲ့ဂတိတော်သူ့ရဲ့နှုတ်ကပတ်တော်ကိုယုံကြည်ခြင်းဖြစ်တယ်အဲ့ဒီယုံကြည်ခြင်းနဲ့ကျွန်တော်စလာတယ်အဲ့ဒီယုံကြည်ခြင်းကြောင့်ကျွန်တော်တို့ကလူသစ်ဖြစ်ရတယ်ယုံကြည်ခြင်းကြောင့်ခွင့်လွှတ်ခြင်းခံရတယ်အဲ့ဒီယုံကြည်ခြင်းကြောင့်ကျွန်တော်တို့အနေနဲ့လူသစ်ဖြစ်ရတယ်ဘာကိုယုံတာလဲသူ့ရဲ့ဂတိတော်ကိုကျွန်တော်ယုံတာသူ့ရဲ့စကားကိုကျွန်တော်ယုံတာဖြစ်တယ်ဆိုတော့အဲ့ဒီယုံကြည်ခြင်း၌တီလကိုတဲ့နော်ကျွန်တော်တိဆောက်ဖို့ဖြစ်တယ်တီလဆိုတာကပါတာနည်းအားဖြင့်အချင်းကောင်းဇာရိတာကောင်းကိုပြောတာပဲနော်ဆိုတော့ကျွန်တော်ယုံကြည်ခြင်းကြောင့်မလို့ကျွန်တော်တို့သူတွေကဟာလာကယ်တင်ခြင်းရတယ်နော်ယုံကြည်ခြင်းကြောင့်မလို့နော်ကျွန်တော်တို့ကအဖြစ်ခွင့်လွှတ်ခြင်းရတယ်ဆိုတဲ့အပေါ်မှာနော်အဲ့ဒီမှာကျွန်တော်တို့ကဘာထပ်ဆင်ပြီးတည်ဆောက်ဖို့လို့လဲဆိုတော့ကျွန်တော်တို့ကတကယ်ပဲယုံကြည်တဲ့အတွက်ကြောင့်မလဲခွင့်လွှတ်ခြင်းရလာတဲ့အခါမှာပြီးတော့ယုံကြည်တဲ့အတွက်ကြောင့်မလဲသူ့ရဲ့ဂတိတော်ကျွန်တော်လူသိဖြစ်လာတဲ့အခါမှာလူသိရဲ့သဘောတဘာဝတွေနဲ့ကျွန်တော်တို့ကအသက်ရှင်တတ်ဖို့ဖြစ်လာတယ်ကျွန်တော်မကြာပြောသလိုပေါ့နော်ကျွန်တော်တို့ဒီဗီဒီယိုအော်ရာဆုဒုတိယဆောင်အခန်းကြီးနှစ်အငယ်20နှစ်ကနောက်ဆုံးအခန်းဖြစ်တယ်အဲ့ဒီ20နှစ်ထဲမှာကျွန်တော်တို့ခွေးနဲ့ဝက်အကြောင်းကျွန်တော်ပြောထားတာဖြစ်တယ်နော်အဲ့ဒီခွေးကအံဖတ်ကိုပြန်စားတယ်ဝက်ကလည်းသူ့ဘလောက်ပဲတန်းတန်းစီစဉ်ထားတာချွန်းထဲမှာပဲသူပြန်ပြီးဆင်းတယ်ချွန်းထဲမှာပဲနေချင်တယ်တဲ့ဆိုတော့အလာဒီဝက်မိဘကလည်းမွေးလာတဲ့ကလေးကဝက်ကလေးကြီးတော်ဝက်နဲ့တူတယ်ဝက်သဘောသဘာဝအကုန်ရှိတယ်နော်ခွေးမိဘကမွေးလာတဲ့ကလေးကခွေးကလေးသူ့မှာခွေးကြီးတော်လည်းခွေးနဲ့တူတယ်သူ့မှာခွေးသဘာဝအပြည့်ပြင်ရှိတယ်နော်သူ့ရဲ့ခွေးအဖြစ်ကအဲ့မှာအလုံးတွေ့ရဒုံလေး၎င်းဘုရားသခင်ကပေါက်ဖွားစေတဲ့ဘုရားသခင်တွေကဘုရားသဘောတဘာဝနဲ့ရှိရမယ်ဆိုတဲ့အကြောင်းကျွန်တော်ပြောရမလားဆိုတော့အဲ့ဒါကြောင့်ကျွန်တော်ယုံကြည်ပါပြီလို့ကျွန်တော်ပြောပြီးတဲ့နောက်ပိုင်းမှာကျွန်တော်ယုံကြည်ခြင်းကလည်းပဲเนาะကျွန်တော်တို့အခွင့်လွှတ်ခြင်းတော့ကိုမခံရဘဲနဲ့ကျွန်တော်တို့ကလူသစ်ဖြစ်စေတယ်ဆိုတော့သူ့ရဲ့အဖို့ထိုက်တာနဲ့ဂတိသူ့မှာရှိထားပြီးတဲ့အဲ့ဒီဂတိကိုယုံကြည်လဲကျွန်တော်လူသစ်ဖြစ်ခြင်းတည်းကိုကျွန်တော်ဝင်ဖို့အရေးကြီးတယ်เนาะအဲ့ဒီအတွက်ကကျွန်တော်တို့ကလူချင်းစိတ်ရှိဖို့လည်းလိုအပ်တယ်နောက်ပြီးတော့မှကျွန်တော်တို့အဲ့ဒီမှာကျွန်တော်တိုးပွားဖို့လည်းကျွန်တော်လိုအပ်တယ်เนาะယုံကြည်ခြင်းနော်ကျွန်တော်အဲ့ဒီမှာကျွန်တော်တိုးပါဖို့လည်းလိုအပ်တယ်အဲ့ဒါကြောင့်မလို့ယုံကြည်ခြင်းနဲ့ထိုက်တန်တဲ့ကျွန်တော်တို့ကအချက်ငါကဘာကိုယုံတာလဲနော်အပြစ်ခွင့်လွှတ်ခြင်းခံရတယ်ငါအပြစ်ဟောင်းကိုခွင့်လွှတ်တယ်ဆိုတာတခုတည်းမဟုတ်ဘူးအဲ့လိုအပြစ်ဟောင်းကိုဘာလို့ခွင့်လွှတ်တာလဲအပြစ်အသစ်လုံးနိုင်ဖို့ခွင့်လွှတ်တာပဲပေါ့မဟုတ်လားတချို့ကအဲ့လိုပဲခံယူပြီးတော့မှလုံးပြန်ပြီးခွင့်လွှတ်ပြန်ပြီးထားလို့ပြန်ပြီးခွင့်လွှတ်ပြန်ပြီးအဲ့လိုနဲ့ဂျာအေးသူ့အမေရဲ့နေအပြစ်ထဲမှာလဲနေဖို့မဟုတ်ပဲနဲ့ကျွန်တော်တို့ကိုကျမ်းစာမှာဗာပြောလဲကျွန်တော်တို့ကိုခရစ်တော် night ကျွန်တော်တို့ဟာလာအသစ်ပြုပြင်ထားတဲ့သူ့ရဲ့ဖြောက်မှတ်ခြင်းနဲ့လည်းကောင်သူ့ရဲ့စင်ကြင်ပါရမီနဲ့လည်းကောင်ကျွန်တော်ဖန်ဆင်းထားတဲ့လူသစ်ကိုယူတင်ဝတ်ဆောင်ဖို့ဆိုပြီးတော့မှကျွန်တော်တို့ကိုနော်နှုတ်ဘတ်တော်မှာဒီကြားကျွန်တော်အေဖဲအော်ရာစာထဲမှာကျွန်တော်ကိုသင်ပေးသွားတယ်အဲ့ဒါကြောင့်အဲ့ဒီလူအသစ်ကိုကျွန်တော်ယူတင်ဝတ်ဆောင်ဖို့ဆိုတဲ့အခါမှာလူအသစ်ရဲ့သဘောတဘာဝနဲ့တူညီတယ်ကျွန်တော်တို့ရဲ့ဇာတိတတ်တွေနော်ကျွန်တော်တို့ရဲ့သီလဆိုတာကတကယ်ကျွန်တော်တို့နော်အသက်တာရဲ့တောက်စာပေါ့
ตัว moral ตัว moral value moral value ตัวที่สาระที่เนี่ยสั่งใส่เนี่ยเนาะจันทร์รู้ดีตามบูบอ่ะไอเราจันทร์รู้ดีสอดถักกูยี่จีเลยสุดรอกาไอริข้ากูดีสอดเด็กข้ามาจันทร์รู้ก็ชูซาบีรู้มาจันทร์รู้เนี่ยเช่นเนี่ยดีสอดมาละมโหผู้กระดีรอกามาซาเลยเนาะกระดีรอกาจันทร์รู้กูขวานอาเป้เลยกระดีรอกาจันทร์รู้กูมาซาเลยลูกเบี้ยวเลยกระดีรอกาตัวเนี่ยเผาหมัดเช่นเนี่ยตัวเนี่ยตั้งเช่นเนี่ยปารีมีมาจันทร์รู้กูลูอัติจันทร์พันเซนท่าเลยลูกเบี้ยวเลยไอ้ลูกติ๋กูอยู่ในวัดสามวัดเบี้ยวเลยไอ้ท่านจังงาก็ยงจีตูผิดเลยท่านจังยงจีเจเน่ทายเลี้ยวนี่ต้องสไลเลี้ยวนี่ถุยมุชีเลยฮัลโหลงาสิมาตีลาเลยงาสิมาฮัลโหลซาริซาริระตบอเลยงามาพิสุมุชีวิลาไอ้ท่านกูจันรู้ก็ดีสาวผู้ยี่จีเลยปีเด็กก็ดีดูกูไปพยายามไปอากูไปดีสาวยาราบาเวไอ้ที่มาตีลาตีลาไหนปีนี้อะไรไอ้ที่ลูกจันรู้ก็ฮัลโหลซาริระดีตีลาดีกูจันรู้เชี่ยขันยงจีเจเน่ปอมาถ้าเส้นพิโรมาตีสาวพิเดนเอามาชั่วโมงบางกูตีสาวเลยส่วนปีนี้ไอ้ที่ปีนี้กูอังกฤษลูกเปลือกเลยส่วน knowledge ลูกเปลือกละพิเดนปีนี้สุดาก็ที knowledge ก็ชั่วโมงตีเจียมบ่ชั่วโมงอธิเดียไอ้ถ้ากูชั่วโมงถ้าเส้นพิโรมาไอ้ที่พ่อมาตีสาวละพิเดนสุดาไอ้ที่ตีเจียมสุดาก็ที่ลูกอุปมาชั่วโมงอัตตามาชั่วโมงหุ่นนี้อาเวไม่นี้อาเวชั่วโมงเย่ที่พรุ่งนี้ชั่วโมงเย่นิวกูเดียวเนี่ยชั่วโมงสกาเบียวจะตัวตุยอัตตาจังตัววิ่งขานตัวบ่าวเวงคันเลยสุดหรอตัวแรกอันนี้ตัวรู้ต้องลองด้วยมาตัวใหญ่ยงจีจีนเนี่ยปัตติตัวละก้อนเนาะตัวตัวลี่ตัวแต่ดาวจันทร์ตัวใหญ่เลยสุดหรอแต่ละก้าเลยดีลูกตัวพยานเนี่ยตัวตัวละเจเนสิชีเลยเนาะพยานก็ตัวมาซาเลยตัวสั่นเลยตัวช่วยแม่ยงจีเลยเนาะแต่จังตัวพยานตัวเลยไปตัวยามบ่าวเวงจีนบีรอมาไอ้ที่มาพยานตัวบ่าวกูอือตัดเชนเนี่ยตัวพยานเนี่ยตัวตัวละตัดเชนเนี่ยพยานตัวบ่าวกูตัวนี้เนี่ยลีลามีใหญ่ต้นเดมีใหญ่เลยกูจันทร์พยานไปเวงอ่ะอุปมาเนาะကျွန်တော်ရဲ့မာမာနာနဲ့ပတ်သက်ပြီးဟဲ့လားဘယ်သူမှကိုယ်မပြောဘဲနဲ့ကိုယ်မှတကယ်လို့များမာမာနာလေးရှိခဲ့မိမယ်ဆိုရင်အဲ့ဒီမာမာနာကိုဘုရားသခင်ဆုံးမတယ်ဆိုတဲ့အကြောင်းဘုရားသခင်ကဆုံးမတဲ့အခါမှာဘုရားဆုံးမတယ်ဆိုတော့လည်းကိုယ်ကသိတယ်။နောက်ကျမ်းစာထဲမှာပြောတယ်မာမာနာထောင်လွားတဲ့လူကဆုံးရှုံးခြင်းမရောက်ခင်မှာမာမာနာအရင်ရောက်တာ။မာမာနာဝင်လာလို့ရှင်အဲ့ဒီကောင်ဆုံးရှုံးခြင်းလာဖို့ပဲ။နော်မာမာနာကိုဘုရားလုံးဝမကြိုက်ဘူးဆိုတော့ကျွန်တော်အားလုံးသဘောပေါက်တယ်။သိကြတယ်တို့တော်လည်းပဲအသက်တာမှာကျွန်တော်တို့တကယ်ပဲအတွေ့အကြုံနဲ့သေယူနိုင်ဖို့ရန်အတွက်ကြောင့်လည်းနောက်ထပ်သူကတဆင့်ပြန်ဖြစ်တယ်။ဒါကြောင့်သူကသူ့ရဲ့အသက်တာမှာအဲ့လိုမမလေးလေးထောင်လွှားလာမိတယ်အဲ့ဒီပုံမှာဘုရားသခင်ဆုံးမခြင်းကိုသူကမြင်တယ်အဲ့ဒါကိုသူအနေနဲ့ကလန်ကစားလူတဘောရပါเนาะဒါကလန်ကစားလုံးမိလိုက်တဲ့ခါပို့ပြီးခံရခားတဲ့ခါမှာနောက်ထပ်ကမနာခြင်းတော့ဘူးဆိုတဲ့ခါကျတော့ကျွန်တော်ကမလုပ်ရတော့ဘာလို့ဆိုတော့နည်းနည်းသိတာများလာအသက်ရှင်မှုကိုရောနဲ့အတူသွားလာအသက်ရှင်မှုများလာလေလေကျွန်တော်တို့မှာအချက်တကျအကျိုးနဲ့မနာဂါမိတဲ့အတွက်ကြောင့်ဖြစ်တဲ့အတွေ့အကြုံတွေလည်းများလာတယ်เนาะဆုံးရှုံးတဲ့အတွေ့အကြုံတွေမနာဂါမိတဲ့အတွက်ကြောင့်တော့များလာတဲ့ခါမှာနော်နာကျင်မှုတွေများလာတဲ့အခါမှာနောက်ပိုင်းကျတော့ဘ누구ကနာကျင်လို့လဲဘ누구ကအကျိုးယုတ်ချင်လို့လဲဟုတ်တယ်မလားအဲ့တော့ကျွန်တော်မနာကျင်မှုအကျိုးမယုတ်ချင်တဲ့အခါမှာကျွန်တော်တကယ်ပဲအကျိုးကိုပေးတဲ့ဘုရားအဲ့ဒီဘုရားရဲ့စကားဘုရားရဲ့ဆုံးမခြင်းကိုကျွန်တော်နာခံပြီးဝင်ခံပြီးလိုက်ချောက်တဲ့အခါကျမှအဲ့ဒီအကျိုးတွေကနော်ကျွန်တော်ရလာတယ်နော်ဒီအပြစ်တွေကကျွန်တော်နည်းလာတယ်ဆိုတော့တိလာတယ်ဆိုတော့အဲ့ဒါကဘာနဲ့တိလာတယ်ဆိုတော့သွားလာရင်လည်းအသက်ရှင်နေကျွန်တော်တိလာတဲ့ပညာတိလာတဲ့အသိတရားဒါကြောင့်မလို့အဲ့ဒီဝိညာဉ်အသည့်တရားကျွန်တော်ထပ်ဆင့်တိုးပွားဖို့ရည်ရွယ်ယုံကြည်ခြင်းပေါ်မှာကျွန်တော်တီလကျွန်တော်ဇာရိတ်ကိုတီဆောက်တယ်ဘုရားသခင်အမစာရိအားဖြင့်ပဲအဲ့ဒီအမစာရိအားဖြင့်ပဲအဲ့ဒီပေါ်မှာတီဆောက်ပြီးအဲ့ဒီပေါ်မှာကျွန်တော်တို့ကသိချင်းတွေတိုးပွားလာတယ်เนาะကျွန်တော်တို့ရဲ့ဘုရား၌ကျွန်တော်ဝိညာဉ်အသည့်တရားတွေတိုးပွားလာဒါကြောင့်ဥပမာဆိုလို့ရှိရင်အကြောင်းအဲ့ဥပမာပေါ့ဗျာเนาะဥပမာတယောက်ယောက်ကကျွန်တော်ကိုရှေ့ကနေပြီးတော့မှအခြေချက်စော်ကားမောက်ကပြုမယ်ဆိုလို့ရှိရင်တော့ကျွန်တော်ငငယ်ရွယ်ရွယ်ကစိတ်တက်နေဆိုရင်တော့ကျွန်တော်အားရပါပြန်ပြီးတုံပြန်ပြလိုက်မှာပဲဂျင်နအလောင်ဒါပေမဲ့အခုတော့ဟာလာအဲ့လိုမဟုတ်တော့ဘူးနော်အကင်းပါလာပြီအဲ့ခါမှာကျွန်တော်ဘာလုတ်တက်လာလဲဆိုတော့အဲ့ဒါကိုကျွန်တော်တို့ကဘယ်လိုခကင်တွေ့ရမလဲဆိုတော့နားလဲလာတယ်ကျွန်တော်တို့ကမတုံပြန်ရတော့ဘုရားလက်ထဲမှာကျွန်တော်အသားလေးအလိုက်တယ်ပြီးတော့မှသူ့ဘုံမှာလည်းကျွန်တော်စိတ်မဆိုးရတော့ကိုယ်ဘုံမှာအပြစ်ပြုတဲ့လူတွေကိုယ်ဘုံမှာကျွန်တော်ဥစ္စာဗောလေကျွန်တော်တို့နားဒီမလိုမုံထားမျိုးနဲ့ကျွန်တော်တို့ကိုစော်ကားခြင်းလူတွေကိုကျွန်တော်တို့ကခွင့်လွတ်တဲ့အပြင်ကျွန်တော်တို့ကကောင်းကြီးပေးတတ်လား။ဘာကြောင့်လဲဆိုတော့ဒါကိုစီရင်မဲ့သူကဘုရားဆိုတာကျွန်တော်အတွေ့အကြုံရကျွန်တော်သိလာတယ်နော်။အဲ့ဒါကိုကိုယ်အသွေးသားနဲ့ပြန်တုံ့ပြန်မိလိုက်တဲ့အခါမှာကျွန်တော်အချို့ရတဲ့လောက်မရောက်တခါတခါနော်။စိုက်တဲ့တိုင်းပြန်ရိတ်နေရတာပဲလေနော်။ဆိုတော့တခါတခါ तू မှားလို့ကိုယ်ကပြန်တုံ့ပြန်မိကြတော့မှပဲ။နော်အဲ့ဒီအပေါ်မှာကျွန်တော်ရမယ်အချို့ကိုတုံ့ပြန်ခြင်းအပြင်အချို့ဆုံးရှုံးသွားပြီးတော့မှနော်ကျွန်တော်တို့နစ်နာသွားတဲ့အခါတွေတော့မှရှိတယ်ဆိုတော့အဲ့ဒီမှာပို့ပို့ပြီးအကင်းပါလာတာပဲပြောကြပါဆို။အဲ့ဒီတော့ဝိညာဉ်ပညာဝိညာဉ်အသည့်တရားကိုကျွန်တော်ဆက်လက်ပြီးတော့မှတိဆောက်ဖို့ဖြစ်တယ်ဆိုတဲ့အကြောင်းအဲ့ဒီသီလ၌ပညာပညာ၌ကာမဂုဏ်ချုပ်တီးခြင်းတဲ့ကာမဂုဏ်ချုပ်တီးခြင်းဆိုတာဗမာလိုကြတော့လင်ကိစ္စအနေနဲ့ပတ်သက်တာကြီးပဲဆိုတဲ့သဘောမျိုးပေါက်သွားကြတယ်အမှားအဲ့ဒါဟာပြောတာမဟုတ်ဘူးကျွန်တော်တို့ဘလို့ကိစ္စပဲဖြစ်ဖြစ်ကျွန်တော်တို့
ကာမဂုဏ်ချုပ်တင်းခြင်းကိုအင်္ဂလိပ်လို self control လို့သူကပြောထားတယ်သူကထိမ့်သိမ့်ရမယ့်အရာကိုသူကထိမ့်သိမ့်တာဥပမာကျွန်တော်စိတ်ထဲမှာဟာလာပေါ်လာတဲ့မြဖြစ်လာတဲ့မြကိုခါတိုင်းတော့ဘွားခနဲ့ကျွန်တော်မထိမ့်သိမ့်မသိမ့်ပဲနဲ့တစ်ဖက်သားလို့ဘလို့နားလေသွားနိုင်မလဲဘလို့အထင်မှားသွားနိုင်မလဲတစ်ဖက်သားလို့ဘလို့နာကျင်သွားနိုင်မလဲဒါတွေကျွန်တော်မစဉ်းစားဘဲနဲ့စိတ်ထဲမှာရှိသမျှဝုန်းကျွန်တော်ပြောကြတယ်ပြီးတော့ဂုံယူလိုက်သေးတယ်ငါကဘွင်းဘွင်းသမားပဲဆိုတာမျိုးတွေပေါ့လေနော်ဒါကဘွင်းတိုင်းလည်းပဲကောင်းလာမှာမဟုတ်ဘူးလေပြောချင်တာကကျွန်တော်တို့ကခုအချိုးတက်မဟုတ်ဘူးနဲ့သူများအချိုးတက်ကိုကျွန်တော်အမြဲတမ်းကြည့်ပြီးတော့မှပေါင်းသက်ဆက်ဆံတက်တယ်လို့ကျွန်တော်ဖြစ်ဖို့အရေးကြီးတာကိုဒါကြောင့်မလို့ကျွန်တော်တို့ရဲ့ပြောဆိုခြင်းကသူ့အတွက်တိဆောက်စရာမဟုတ်ဘဲနဲ့ကြာဆင်းသွားစရာသူ့အတွက်နင့်နာသွားစရာဖြစ်မယ်ဆိုလို့ရှင်လဲပဲဒါကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းကဘာမှအချိုးမရှိဆိုအဲ့ဒီမှာချုပ်တီးခြင်းဆိုတာကျွန်တော်လိုးလာတယ်မပြောတင်တာတွေကိုကျွန်တော်မပြောဖို့ကျွန်တော်ချုပ်တီးတတ်ဖို့เนาะမလုတ်တင်တာတွေကိုကျွန်တော်ကမလုတ်ဖို့ချုပ်တီးတတ်ဖို့เนาะမစားတင်တာတွေကိုမစားဖို့ချုပ်တီးတတ်ဖို့တစ်ခါတခါစိုင်းစိုင်းနဲ့ဂရင်းတွေ့ပြီးတော့မှကိုစားတင်တဲ့အတိုင်းတာကိုကြော်ပြီးတော့မှမရမကစားတာအဲ့ဒါအထင်ကွက်မရှိတော့တာမျိုးတွေသူမှကာမဂုဏ်ချုပ်တီးခြင်းသူမှမရှိတာမျိုးတွေနောက်ပြီးတော့မှဟာလာစိတ်ဆိုးလိုက်တဲ့ဝုန်းဆိုပြောချလိုက်ပြီးတော့မှကိုစိတ်ဆိုးတိုင်းလည်းပဲမှန်တာမဟုတ်ဘူးတခါကိုကမဆိုးသင့်ပဲနဲ့တခါလဲကိုယ့်ရဲ့ကိုယ်အထင်းကိုမရှိပဲနဲ့ဆိတ်ဆိုးလိုက်မိတဲ့အတွက်ကြောင့်မလို့အကြီးကျယ်မျက်နှာပြည့်ရအဆက်တကွက်အကျိုးနဲ့ဖြစ်ရတဲ့ကိစ္စလေးပဲကြုံတတ်တယ်။ဆိုတော့အဲ့ဒီမှာအတွေ့အကြုံတွေကနေပြီးတော့မှတဖြည်းဖြည်းနဲ့ကျွန်တော်တို့ဇာတိတက်ကိုတိဆောက်မယ်ဇာတိတက်ကနေပြီးတော့မှပညာတရားတိုးပွားလာတယ်။အဲ့ပညာတရားတိုးပွားလာတဲ့အပေါ်မှာကျွန်တော်ကဘာပါတိုးပွားလာတဲ့နဲ့အမျှကျွန်တော်တို့ကဘာကိုထပ်ဆင့်ပြီးတိဆောက်ဖို့လွယ်လာတယ်လဲ။ကျွန်တော်ရဲ့ self control ကမကုန်ကျွန်တော်ချုပ်တီးဖို့အဲ့ဒါကပို့ပြီးတော့မှတိဆောက်ဖို့လွယ်လာတယ်။ဘာကြောင့်လဲဆိုတော့အဲ့လိုမှမချုပ်တင်းကျွန်တော်ကျွတ်မှာဘူးเนาะအဲ့လိုမှမချုပ်တင်းကျွန်တော်တို့ကအချက်တွေအကျိုးနဲ့ဖြစ်ဖို့တွေပုံများတယ်ဆိုတဲ့အခါမှာပညာတတိရှိလာတဲ့အခါမှာကျွန်တော်ချုပ်တင်းခြင်းနေလဲကျွန်တော်ဝင်လာတယ်ကျွန်တော်တို့ဒီနာမင်ကြီးပုဂ္ဂိုလ်တယောက်ပေါ့လေเนาะနာမင်ကြီးပုဂ္ဂိုလ်တယောက်ပဲပြောကြပါဆိုသူကတော့ဥစားတပည့်တပန်းနေတော်များတယ်ဒီကျွန်တော်အရင်ကလက္ခဏာလေ့လာတယ်လေလက္ခဏာတွေတော်တော်လေးလေ့လာပြီးတော့ Cairo ဆိုတော့အဲ့ဒါတည့်ရကြတော့သူတို့ဒီပွဲကြီးတစ်ခုမှာပေါ့လေသူတို့ရဲ့ဒီ celebration တစ်ခုမှာလူတွေအများကြီးပဲအဲ့ဒီမှာအကုန်လုံးပညာသည်တွေအမျိုးမျိုးအဲ့ဒီမှာအဲ့ဒီဆရာ Cairo လည်းရှိတယ်ဆိုတော့အဲ့ဒီအကူတယောက်ကနေပြီးတော့မှသူ့ကိုသူကပြောလိုက်တယ်ဒီလူကတတော်ကိုပေါ့လေတနာယာကကြီးတယ်လို့ဆိုပြီးတော့မှသူ့ကိုဝေဖန်တော့အဲ့လူကစိတ်ပြညာရှင်ပေါ့သူရဲ့တပည့်တပန်းเนี่ยသူအရန်စိတ်ဆိုးတယ်ဘာကြောင့်လဲဆိုတော့အဲ့ဆရာကြီးကသူတို့အလွန်ကြည်ညိုတဲ့သူတို့ရဲ့ဆရာကြီးဆိုတော့အဲ့ဒီမှာအဲ့လူသူ့ရဲ့တပည့်တွေကသူ့ကိုအဲ့ဒီသူရဲ့စိတ်ဓာတ်တွေကိုသူဖတ်သွားပြီးတဲ့အဲ့ဒီစိတ်ပြညာရှင်ကိုသူတို့ကအကြီးကျယ်တိုက်ခံလို့မလုပ်တဲ့ခါမှာအဲ့ဒီဆရာကရူကနေပြီးသူ့တပည့်တွေကိုသူပြောတယ်။မင်းသူ့ကိုသွားပြီးတော့မှအတုံးပြမလုံးနဲ့သူပြောတာမှန်နေ။ဒါပေမဲ့တဲ့မင်းတို့ကြီးညိုရလောက်အောင်တဲ့ငါရဲ့အသက်တာမှာရှင်ဟိုဒီလူတွေဖြစ်အောင်ငါအနေနဲ့ဒီလူတို့တရတဲ့အကြောင်းကငါရဲ့သဘောစန္ဒတွေကိုငါအခွင့်မပေးဘဲနဲ့ငါထိန်ချုပ်တယ်လို့သူကပြောတယ်။သူကနိုင်တယ်တော့ကျွန်တော်စိတ်ထဲမှာဟာလာလှုပ်ချင်တာကိုလှုပ်လိုက်တာမျိုးလို့မဟုတ်ဘဲနဲ့မလှုပ်သေးဘူးဆိုရင်ထိန်းတယ်ဆိုတော့အဲ့လာကြောင့်အဲ့လိုထိန်းထိန်းချင်းကသူ့ရဲ့အသက်တာမှာသူ့ကိုဘယ်လိုခေါ်မလဲသူ့ရဲ့ honor ပေါ့နော်သူ့ရဲ့အများကနေပြီးသူ့ကိုကြည်ညိုလေးစားတဲ့ကြည်ညိုလေးစားခြင်းကိုသူတိုးပွားသွားတယ်ချင်းသူ့ရဲ့စိတ်ဆန္ဒအတိုင်းသူ့အတွက်အကျိုးမဖြစ်ဘူးဆိုရင်သူမလှုပ်ဘူးဆိုတဲ့အကြောင်းစေဟိုရင်းကိုပြောတာပါလေကာမဂုဏ်ချုပ်တီးခြင်းကိုပြောတာဒါကြောင့်မလို့အထူးသဖြင့်ကျွန်တော်ဖယားနဲ့တရားနဲ့သွားလာတဲ့လူတွေမှာလည်းပဲအထူးသဖြင့်ဖះရတော့ယုံပါတယ်ဒါပေမဲ့တချို့ချုပ်တိမှုမရှိဘဲနဲ့ဘုံကနေတိုင်းကနေနဲ့ပြောတတ်ဆိုတတ်တဲ့လူတွေကြတော့လည်းပဲဘယ်သူမှမပေါင်းသင်းချင်ကြတော့ဘူးသူတို့လည်းပဲခက်ချောင်ချောင်နေကြတာဘာကြောင့်လဲဆိုတော့သူက control မှမရှိပဲเนาะလူတွေပဲအဲ့လိုလူမျိုးတွေကကိုယ့်အထက်ကနေကိုယ့်ကို boss လုပ်နေလို့ဆိုပို့တော့မှစိုးသေးတယ်ဒါကြောင့်ကျွန်တော်တို့အသက်တာမှာဟိုပညာတရားပွားလာတာနဲ့မြန်ထိန်းချုပ်ခြင်းတရားတွေကလည်းပဲကျွန်တော်ရှိလာတယ်ကာမဂုဏ်ချုပ်တီးခြင်းနဲ့ကာမဂုဏ်ချုပ်တီးခြင်းနဲ့တီးခံခြင်းဆိုတာထပ်ဆင့်ပြီးတော့မှကျွန်တော်တိဆောက်ဖို့ဆိုပြီးပြောပြအဲ့ဒီတီးခံခြင်းဆိုတာကကျွန်တော်မနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ကအောင့်အီးလိုက်တာကိုပြောတာမဟုတ်ဘူး။အဲ့တီးခံခြင်းရဲ့အတိတ်ပဲကဥပမာကျွန်တော်တို့တိထားတဲ့ကျွန်တော်အမှန်တရားအတိုင်းပေါ့နော်။တခုခုပေါ့နော်။အဲ့ဒီအပေါ်မှာကျွန်တော်တို့ကဆုံးဖြတ်ထားတဲ့ကျွန်တော်ရဲ့ယက်တီချက်ကျွန်တော်ဆုံးဖြတ်ထားတဲ့ခံယူချက်အဲ့ဒါကို
ပါဝင်ခြင်းတွေအခြေအနေတွေအမျိုးမျိုးကနေပြီးတော့မှကျွန်တော်တို့လက်လွတ်အောင်ဟာလားကျွန်တော်အဲ့ဒီမှာမရက်တီတော့အောင်အဲ့ဒီအတိုင်းကျွန်တော်ဆွဲလမ်းပြီးတော့မှမခံယူနိုင်တော့အောင်အနောက်ချက်ပေးလာဒါပေမဲ့ကျွန်တော်တို့ကအမှန်လို့ကောင်းကောင်းသိထားတဲ့အပေါ်မှာကျွန်တော်ခံယူထားတဲ့ရက်တီထားတဲ့အပေါ်မှာပါဝင်ခြင်းအခြေအနေကကျွန်တော်တို့ကိုလက်နဲ့ချအရှုံးပေးဖို့ကျွန်တော်တို့ဘလောက်ပဲလုံနေပြီစီအဲ့ဒါကိုကျွန်တော်တို့ကအပြောင်းလဲမခံဘဲနဲ့အဲ့ဒီအတိုင်းပဲတစ်ဆိုင်မှမှရက်တီသွားခြင်းအဲ့ဒီအတိုင်းပဲတစ်ဆိုင်မှမှဆုပ်ကိုင်သွားခြင်းအဲ့ဒါကသီးခံခြင်းဒါကြောင့်မလို့သီးခံခြင်းအစစ်မှန်မှာဘယ်တော့မှပောက်ခွဲတယ်ဆိုတာမရှိဘူးပောက်ခွဲတယ်ဆိုတာကမနိုင်လို့သီးခံကြာလာတဲ့ခါတဖြည်းဖြည်းများလာပြီးအုံငနဲ့ဆိုပောက်ခွဲသွားတာအဲ့တော့ဒီလူတယောက်ကငါသီးမခံနိုင်တော့ဘူးပောက်ခွဲသွားပြီဆိုရင်အဲ့ဒီငโกကလေးကသူကသီးခံတာဟုတ်ကောမဟုတ်ဘူးသူကဆုဆောင်းတာပဲဖြစ်တယ်နော်ဒါကြောင့်ကာမဂုဏ်ချုပ်တီးခြင်းကို self control လုံးဆောင်တက်လာတဲ့အပေါ်ကြမှာအဲ့လိုသီးခံခြင်းကလွဲလာတယ်။ဘာကြောင့်လဲဆိုတော့ကွာထိန်ချုပ်တက်လာပြီလေ။ကိုယ့်ရဲ့စိတ်ခံစားမှုကိုကွာအလိုလိုက်ပြီးတော့မှပြောဆိုတာလုံးဆောင်တာတွေကျွန်တော်တို့ကမလုံတော့ဘဲနဲ့ထိန်ချုပ်တက်လာတဲ့အတွက်ကြောင့်အဲ့ဒီမှာသီးခံခြင်းပါရမီကိုထပ်စစ်မိတီဆောက်လာတဲ့အခါမှာအဲ့ဒီကောင်ကလွယ်သွားတယ်ထပ်စစ်ပြီးတော့မှနော်။အဲ့ဒီမှာသီးခံခြင်းနော်အဲ့ဒီသီးခံခြင်း၌တဲ့ဖျားဝတ်၌မွေလျောခြင်းဆိုတာထပ်စစ်မိတိဆောက်လို့ရလာတယ်သီးခံခြင်း၌ဖျားဝတ်ကိုပြု၍မွေလျောခြင်းကို၎င်းတဲ့ဆိုတော့အဲ့လိုဒါကြောင့်ဒီမှာဖျားဝတ်၌မွေလျောတယ်ဆိုတဲ့အခါမှာကျွန်တော်တို့ကတခါတည်း prison worship music လေးကျွန်တော်တို့ဖွင့်မယ်အားရတဲ့ခွန်အားပေးတဲ့နှုတ်ကပတော်တွေကျွန်တော်ခံယူတယ်နားလဲပြီးတော့မှအဲ့ဒီပုံမှာတခါတဲ့အခြေအနေတွေကအစကျွန်တော်တို့ကိုပေါ့လေဥစ္စာဘယ်လိုခေါ်မလဲဒီဖျားဝင်းနဲ့မွေလျောင်ဖန်တီးပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှာကြိုးစားမှုအားထုတ်မှုကျွန်တော်တို့မှာမလိုဘဲနဲ့ဖျားဝင်းနဲ့ကျွန်တော်တို့ကဟာလာမွေလျောနိုင်လာနိုင်တယ်လို့ကျွန်တော်တို့ကအဲ့လိုခံယူတတ်ကြတယ်တကယ်ဆိုရင်ဖျားဝင်းနိုင်ကျွန်တော်မွေလျောမယ်ဆိုလို့ရှင်မွေလျောခြင်းမအောင်မြင်အောင်ကျွန်တော်တို့ကိုအများသာစီးတားတဲ့အနောက်ရှိတည်ရှိတယ်နံပါတ်1ကတော့အသွေးသားပါပဲနော်နံပါတ်2ကတော့ဒီလောကရဲ့စနစ်တွေပေါ့နံပါတ်3ကတော့သာရမဏေနဲ့အပေါင်းပါများပေါ့ဝိညာဉ်စုများဒါတွေကကျွန်တော်တို့မဝွင့်လော်လာအောင်အများသာသူကတားတဲ့အရာဖြစ်တဲ့အတွက်ကြောင့်ဒီအရာကနော်အဲ့ဒီแท้ကိုကျွန်တော်ဝင်သွားနိုင်တဲ့အခါမှာတော့ automatic နော်သူ့ဟာနဲ့သူအလိုလျောက် flow စီးဆင်းသွားတဲ့သဘောမျိုးရှိပေမဲ့အဲ့ဒီနေရာကိုရောက်နိုင်ဖို့ရန်အတွက်ကကျွန်တော်တို့အတိုက်အခံတွေကိုတော့ကျွန်တော်တားစားပေါ့လေကျွန်တော်တို့ကကျော်ဖြတ်ယူသွားရတယ်ထိုးဖောက်ပြီးတော့မှကျွန်တော်သွားရတယ်အဲ့ဒါကြောင့်ကာမဂုဏ်ချုပ်တီးခြင်းနေရှိလာမယ်အဲ့ဒီခါမှာသီးခံခြင်းပါရမီတွေပေါ်မှာကျွန်တော်တိဆောက်တက်လာတဲ့အခါကျမှဘုရားဘွဲ့မှာမွေလျော်တက်ဖို့ရန်အတွက်ကျွန်တော်တို့ကပို့ပြီးတော့မှအဆင်ပြေလာတယ်ဘုရားဘွဲ့နဲ့မွေလျော်တက်ဖို့ပို့ပြီးလွဲလာတယ်ဒါကြောင့်ဘုရားဘွဲ့နဲ့မွေလျော်တယ်ဆိုတာကကိုယ်အခြေအနေဖြစ်လို့ဒီအခြေအနေကအနောက်ဆက်ဖြစ်လို့ကျွန်တော်တို့မွေလျော်လို့မရဘူးလို့ကျွန်တော်တို့အများအားကျွန်တော်တချို့လူတွေကပြောတတ်ကြတယ်ငါအယံမွေးလို့ရှင်နဲ့နင်းချောင်းမလို့သူ့ချောင်းမလို့ငါချောင်းမလို့ဟိုဟာချောင်းမလို့ဒီဟာချောင်းမလို့မမွေးလို့နိုင်ပြီဆိုပြီးကျွန်တော်ပြောနေကြတယ်ဒါကြောင့်အဲ့လိုပြောရမှာမဟုတ်ဘဲနဲ့နှောက်ရှက်နေတဲ့အရာစီးကြနေတဲ့အရာတွေကိုကျွန်တော်တို့ကကင်တွယ်ထိမ့်သိမ့်ရှင်းလင်းယူပြီးတော့မှမွေးလို့ခြင်းတွေကိုကျွန်တော်ဝင်းကိုဝင်းကိုကကြိုးစားလျက်ကျွန်တော်တို့ကနော်လုံးလဝရိယစိုက်လက်ဝင်းကိုဝင်ယူရမှာဖြစ်တယ်ဒါကြောင့်ခုနပါရမီတွေအစင်းစစ်တိဆောက်သွားပြီးတဲ့အခါမှာဘုရားဝင်းနဲ့မွေးလို့တဲ့ပါရမီကိုကျွန်တော်တိဆောက်ဖို့လွယ်လာတယ်အဲ့ဖရာဘုရားဝင်းနဲ့ကျွန်တော်မွေးလျော်ပြီးတဲ့နောက်ပိုင်းချက်မှာဘာကိုလာလဲဆိုတော့ထိုမွေးလျော်ခြင်းနဲ့ညီအကိုစုံမဲ့ခြင်းကို၎င်းတဲ့ကျွန်တော်ညီအကိုအရင်ဖြစ်တာတော့မှအခြေအခြေကတော့ကစားနဲ့တချို့ဆိုရင်တော့ရန်သူကဲ့သို့တော့မှဖြစ်သွားကြတဲ့လူတွေအများကြီးရှိတယ်ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကညီအကိုစုံမဲ့ခြင်းဆိုတာလည်းပဲအားလုံးကညီအကိုဖြစ်လိုက်တာနဲ့စုံမဲ့ဖို့လွယ်သွားတယ်ဆိုတဲ့ပုံစံမျိုးယုံကြည်သူအချင်းချင်းညီအကိုမောင်နှမတွေဖြစ်သွားတာနဲ့ကျွန်တော်အချင်းချင်းစုံမဲ့ဖို့ရန်အတွက်လွယ်သွားတယ်ဆိုတာမျိုး automatic နေရာတိုင်းမဖြစ်ဘူးပါရမီတွေတစ်ပါးတစ်ပါးထပ်ဆင့်ပြီးမှဖျားဝှက်နိုင်တရားဝှက်နိုင်ကျွန်တော်ဆွဲပြီးတော့မွေလျော်နာနိုင်တဲ့အပေါ်ကြမှသာလျှင်ညီကိုဆုံဖက်ချင်းဆိုတာလွယ်ကူလာတယ်။ဒါကြောင့်ဖျားကိုဥထိတ်ထားပြီးဖျားနိုင်မွေလျော်တက်လာတဲ့အခါကျမှညီကိုပေါ့အချင်းချင်းပေါ်မှာလည်းကျွန်တော်မွေလျော်လို့ကျွန်တော်ရလာတယ်။ဒါကြောင့်မလို့အဲ့ဖျားဝှက်နိုင်မွေလျော်ပြီးတော့မှတချို့ကလောကနဲ့မဆက်ဆံခြင်းမူဒီလူတွေနဲ့မဆက်ဆံခြင်းဟိုလူတွေနဲ့မဆက်ဆံခြင်းမူဆိုပြီးကျွန်တော်အဲ့ဒီလိုပါရမီကိုကျွန်တော်တို့ကနော်လုံးဝကျွန်တော်ဥပက်ကပြုထားပြီးဒီဖျားဝှက်လောက်နေပဲကျွန်တော်တို့ကတောင့်နေဦးမယ်ဆိုရင်လည်းပဲအဲ့ဒီကောင်ကတစ်ချိန်ကြာရင်ကျွန်တော်တို့ကိုညီငွေချင်းတွေကိုပြန်ပြီးပို့ဆောင်သွားနိုင်တယ်ကျွန်တော်မှာပါရမီတစ်ပါးတစ်ပါးကျွန်တော်ထပ်ဆင့်မှသာလျှင်ကျွန်တော်ညီငွေချင်းကကျွန်တော်တို့ကပျောက်နိုင်တယ်ဆိုတော့အဲ့ဒီပုံမှာ
ဖျားဝတ်တရားဝတ်မွေလောချင်းအပေါ်မှာညီအခုဆုံးမခြင်းကိုထပ်ဆင့်တည်ဆောက်ပြီးတော့မာထိုညီအခုဆုံးမခြင်းအပြီးမှာမှာကျွန်တော်ပါလာတယ်ဆိုတော့ချစ်ချင်းမေတ္တာဆိုတာညီအခုဆုံးမခြင်း၌ချစ်ချင်းမေတ္တာကို၎င်းအဲ့ဒီအပေါ်မှာကြားမှသာလင်တကယ်ချစ်ချင်းမေတ္တာအမှန်ဆိုတာကိုကျွန်တော်ဆက်ပြီးတော့မှတည်ဆောက်လာနေတယ်ဒါကြောင့်ယုံကြည်လိုက်တဲ့တိုင်းဆိုလူတိုင်းကိုအော်တိုမက်တစ်ကျွန်တော်ချစ်နိုင်ဖို့ဆိုတာဒါကျွန်တော်ရိုးသားသားဝင်ခံကြရရင်မလွယ်လှပါဘူးเนาะခဏတစ်ဖြုတ်အကြီးအကျယ်ဝင်ကျွန်တော်အရှင်ဟုံနဲ့ကျွန်တော်အစမှာတော့အတွေ့အကြုံအစ်စ်တွေမရဘူးခင်ရလိုက်တဲ့အချိန်မှာတော့အသက်ဆန်းအနေနဲ့ကျွန်တော်ဖြစ်သွားပြီမယ်အဲ့ဒီကနေပြီးတော့မှတဖြည်းဖြည်းနဲ့အိပဲနဲ့ကျွန်တော်တို့ကဟာလာဒီပုံမှန်အတိုင်းလေပတ်သွားလာရကနေပြီးတော့မှတဖြည်းဖြည်းနဲ့ကျွန်တော်တို့တွေစိတ်လှုပ်ရှားမှုတွေเนาะကျွန်တော်တို့ရဲ့ဒီဥစ္စာပဲစိတ်ဝင်စားစရာအားလုံးပျောက်သွားပြီးညင်းငွေမှုဝင်လာတဲ့အခါမှာလည်းပဲဒီပါရမီတွေတခုပြီးခုကျွန်တော်ဆုံးရှုံးသွားနိုင်တယ်အဲ့ဒီမေတ္တာလည်းပဲကျွန်တော်တို့မထားနိုင်ပြန်ဘူးဒါကြောင့်မလို့ယုံကြည်ခြင်းကနေစပြည့်ခြေခံတဲ့သီလเนาะကျွန်တော်တို့ဇာတိတဲ့နဲ့ဆက်ဆိုင်တဲ့အရာပေါ်ကနေပြီးတော့မှပညာတရားဝိညာဉ်နဲ့ဆက်ဆိုင်တော့အတိတရားတွေကျွန်တော်စပြည့်တိဆောက်တယ်အဲ့ဒီသီတရားပညာတရားပေါ်ကနေပြီးတော့မှကျွန်တော်ဘာလာလဲဆိုတော့ကျွန်တော်တို့ဒီဥစ္စာပေါ့เนาะဒီကာမဂုဏ်ချုပ်တီးခြင်းဆိုတာကျွန်တော်ပညာပေါ်မှာကာမဂုဏ်ချုပ်တီးလာလာတယ်အဲ့ဒီချုပ်တီးခြင်းအပေါ်ကြမှာတီးခန္ဓာကိုကျွန်တော်ကောင်းကောင်းကျွန်တော်တုံးတက်လာတယ်ထသမိတိဆောက်လာပြီးတီးခန္ဓာကြီးကြမှာဘုရားဝတ်နိုင်မွေလောခြင်းကိုသွားပို့ပြီးလွယ်ကူလာစေတယ်အဲ့ဒီမွေလောခြင်းကိုတီးဆောက်ပြီးတဲ့အခါကျမှကျွန်တော်တို့ဘာလို့မလဲညီကိုဆုံမဲ့ခြင်းဆိုတာအဲ့ဒီခါကျမှလှုပ်ဆောင်လို့ရသွားတယ်အဲ့ဒီဟာကိုကျွန်တော်ဆက်လက်ပြီးတည်ဆောက်တဲ့ခါကျမှတကယ်ဘုရား၌ရချစ်ချင်းမေတ္တာအာဂဘေချစ်ချင်းမေတ္တာကိုကျွန်တော်တို့ကဆုံဆုံတည်ဆောက်လို့ရတာဒါကြောင့်ယုံကြည်ခြင်းကိုအခြေခံပြီးယုံကြည်ခြင်းအဖြစ်ပါပဲပေးလာတဲ့ဂတိတွေနဲ့ကျွန်တော်တဆင်းမိတဲ့ရှင်ကျွန်တော်ရဲ့အသက်တာကိုကျွန်တော်တို့ကပြုပြင်ပြီးတည်ဆောက်သွားရမယ်အဲ့ဒီအရာတွေကိုနော်အလွန်ကြိုးစားအားထုတ်၍ထပ်ဆင့်ကြလောတဲ့အလွန်နဲ့ပါမှာမဟုတ်ဘူးအလွန်ကြိုးစားပြီးတော့မှတစ်ခုပြီးတစ်ခုကျွန်တော်ထပ်ဆင့်ပြီးကျွန်တော်ပို့ဆောင်ပို့ရအတွက်ဖြစ်တယ်အကြောင်းမူကထိုးပါရမီတည်တင်းတို့၌ရှိ၍ကျွယ်ဝလဲအဲ့ဒီပါရမီကကျွန်တော်တို့မှရှိပြီးအလွန်ကျွယ်ဝမယ်ဆိုရင်ငါတို့သခင်ယေရှုကိုတည်ကျွမ်းခြင်း၌၎င်းနော်ငါတို့သခင်ယေရှုကိုတည်ကျွမ်းခြင်းနဲ့မပြင်းရည်စေခြင်းက၎င်းအကျိုးမဲ့မဖြစ်စေခြင်းက၎င်းပြုပြင်တတ်ကြ၏တဲ့အဲ့ဒါလို့တဆင်းပြီးတဆင်းကျွန်တော်သွားတဲ့အခါမှာသခင်ယေရှုခရစ်ကိုကျွန်တော်တည်ကျွမ်းခြင်းမှာတော့တိုးပွားလာတယ်ပြင်းစရာအကြောင်းမရှိတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းအသက်တာမှာယုံကြည်ခြင်းအသက်တာမှာတစ်ချိန်မှမတိဘူးတဲ့အရာတွေသိလာတယ်မမြင်တဲ့အရာတွေမြင်လာတဲ့အချိန်မှာအရာစိတ်လှုပ်ရှားပျော်စရာလည်းအရင်ကောင်းတယ်ဒါပေမဲ့အဲ့ဒီကနေပြီးတော့မှကျွန်တော်တောက်လျှောက်တိုးတက်မှုမရှိတော့ဘူးခရစ်တော်ကိုကျွန်တော်အဲ့ဒီနားလည်တဲ့အစင်းနဲ့ဂါနာလောက်မှာပဲကျွန်တော်ထားထားပြီးတော့မှနောက်မှအဲ့ဒီခရစ်တော်ရဲ့ကြီးမြတ်ခြင်းနဲ့လုံးဝသူ့အနေနဲ့ဟာလာအဆုံးမရှိတဲ့ခရစ်တော်ရဲ့ဒီပါရမီတွေကိုခရစ်တော်ရဲ့ဂုဏ်တော်တွေကိုကျွန်တော်တွေထပ်ဆင့်တိုးပွားပြီးတော့မှကျွန်တော်မသိဘူးဆိုလို့ရှိရင်ကျွန်တော်တို့တက်တာမှညင်းငွေသွားနိုင်တယ်အဲညင်းငွေသွားနိုင်လို့ရှိရင်တော့ဖယားလိုက်ကျွန်တော်ညင်းငွေမယ်ဆိုရင်တော့ထုံးစံအတိုင်းเนาะကျွန်တော်တို့ကလောကဘက်တို့အသွေးသားဘက်တို့ကျွန်တော်လှည့်လာပြန်ဇာတ်အကြောင်းကပိုများသွားတယ်ဒါအကြောင်းမလို့အဲ့ဒါလို့ပါရမီတစ်ပါးအပေါ်မှာတစ်ပါးထပ်ဆင့်ပြီးကျွန်တော်တို့တိဆောက်သွားတဲ့အခါကြမှသာလေနဲ့ယေရှုခရစ်ကိုတည်ကျွမ်းခြင်းမှာကျွန်တော်မပြင်းတော့ဘူးနောက်ပြီးတော့မှအကျိုးမဲ့လည်းမဖြစ်တော့အမြဲတမ်းအကျိုးတွေကပွားတဲ့ပွားလာတယ်ပွားတဲ့ပွားလာဟိုတနေ့ကပဲကျွန်တော်ညီကိုတယောက်နဲ့ကျွန်တော်စကားပြောတယ်အာသူခင်ဗျသူနဲ့ဖះနဲ့ပဲဘေးလူတွေတရားအောင်မှမပါဘူးနဲ့သူရဲ့ဆက်ဆံရေးကတိုးပွားပြီးဖះရဲ့ကောင်းမြတ်ခြင်းတွေကိုတစ်ခုပြီးတစ်ခုသူတွေ့လာတွေ့လာတဲ့ခါမှာသူခင်ဗျမျက်ရည်တွေတွင်းတွင်းနဲ့ကြားလို့ဝင်းနေတဲ့မျက်ရည်မဟုတ်ဘူးဝင်းသာပြီးကြားတဲ့မျက်ရည်နဲ့ဖះသခင်သူခင်ဗျယေရှုတင်လို့ကိုမဆုံးဘူးဖះနဲ့နေတဲ့အိမ်ကိုပဲသူသမီးမေဟင်းမေသူကဖြစ်သွားတယ်ဆိုတဲ့ဟာဖះတည်သွန်းခြင်းမှာသူအနေနဲ့ပို့စားပါလေလုံးဝအကျိုးမဲ့မဖြစ်မပြင်းရတဲ့အပြင်တိုးပွားနေတယ်အသီးပွင့်နေဝေစားနေတယ်ဆိုတာကိုကျွန်တော်တွေ့ရတယ်အငယ်ကိုမှထိုးပါရမီနဲ့ကင်းလို့တော်သူမူကမျက်စိကန်းဤတဲ့အဲ့ဒီလိုပါရမီတွေတစ်ဆိုင်တစ်ဆိုင်ကျွန်တော်မတီးဆောက်ပဲနဲ့အဲ့လိုမရှိဘူးဆိုလို့ရှိရင်တဲ့မျက်စိကန်းနေတဲ့ကိုမျက်စိကိုပိတ်ဤတဲ့မိမိအပြစ်ဟောင်းဆေးချောင်းချင်းကိုလေဆေးချောင်းချင်းဆေးချောင်းချောင်းကိုမေ့လျော့ဤတဲ့ထို့ကြောင့်ညီအစ်ကိုတို့တင်းတို့ခံရသောခေါ်တော်မူခြင်းနဲ့ရွေးချယ်တော်မူခြင်းကိုတည်မြဲစေခြင်းကသာ၍ကြိုးစားအားထုတ်ကြလော့တို့ပြုလျင်ရွေးလျော့ခြင်းနဲ့အစဉ်ကင်းလွတ်သည့်ဖြစ်၍ငါတို့သည်ကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်၏ထာဝရနိုင်ငံထဲသို့ဝင်စားခြင်းအခွင့်ကိုတင်းတို့ကကြွယ်ဝစွာပေးသနာတော်မူလတာတဲ့နိုင်ငံတော်ကိုရိုးရိုးတော်မှမဝင်စားဘဲနဲ့ကြွယ်ဝစွာဝင်ရမယ်အခွင့်တကူတော်မှပေးလိမ့်မယ်တဲ့ဆိုတော့အဲ့ဒီမှာဒီညီငွေခြင်းကိုကျွန်တော်ဘယ်လိုရှောင်ရှားရမလဲဆိုလို့ရှိရင်ကျွန်တော်တို့ပထမခရစ်တော်ကိုယုံကြည်လာတယ်ဆိုတဲ့အခြေခံယုံကြည်ခြင်းကိုကျွန်တော်တို့အခြေခံပြီးတော့မှနှုတ်ဘော်တို့ဖတ်မယ်မြောက်များစွာတဲ့ဂတိတော်တွေကိုကျွန်တော်တို့တွေ့လာရလိမ့်မယ်အဲ့ဒီဂတိတော်တွေပုံမှန်ကြောင့်ထပ်ဆင့်ပြီးတော့မှယုံကြည်ခြင်း၌သီလကျွန်တော်ဇာရိတ်တဲ့ဆက်ဆိုင်တော့ကျွန်တော်တို့ value เนาะတန်ဖိုးကိုကျွန်တော်တည်ဆောက်မယ်သီလ၌ကျွန်တော်ပညာတည်ခြင်းเนาะဘာလို့ဆိုတော့ကျမ်းစာမှာငါလူတို့ဒီအတိမရှိတဲ့တဲ့ကြောင့်ဆုံးရှုံးတယ်လို့တော့ပြောတာအဲ့ဒီအပေါ်မှာတည်ဆောက်မယ်တည်ခြင်း
အဲ့ပမာပညာပညာနဲ့ကာမဂုဏ်ချုပ်တည်ကာမဂုဏ်ချုပ်တည်ခြင်းပေါ်မှာကျွန်တော်တီးခန့်ခြင်းဆိုတာလွဲလာတယ်တီးခန့်ခြင်းပေါ်ချာမှာဘုရားဝင်နဲ့မှုလို့တက်လာတယ်ဘုရားခုမှုလို့ခြင်းတိဆောက်ပြီးတဲ့ခါမှာကျွန်တော်တို့အာညီကိုဆုံးမခြင်းဆိုတာလာမယ်ပြီးတော့မှချစ်ချင်းမြတ်တာဆိုတာလာမယ်အဲ့လိုအစင်းစင်းကြောင့်တိဆောက်သွားမယ်ဆိုလို့ရှိရင်ခရစ်တော်၌ကျွန်တော်ဘယ်တော့မှကျွန်တော်ညီငွေစရာအကြောင်းမရှိဘူးခရစ်တော်၌ကျွန်တော်တို့ဘယ်တော့မှကျွန်တော်တို့ပေါ်လေအကျိုးမဲ့စရာအကြောင်းမရှိဘူးနဲ့ကျိုးတိုးပွားလိမ့်မယ်တဲ့ဒါကြောင့်အဆုံးမှာခရစ်တော်အားဖြင့်ခရစ်တော်ကိုကျွန်တော်တို့သာဝရကာလတစ်လျှောက်လုံးကျွန်တော်တို့တင်သွားရမှာဖြစ်ပြီးတော့မှဘယ်တော့မှကျွန်တော်အပြည့်စုံတည်သွားပြီဆိုတာမဖြစ်နိုင်ဘူးအဆုံးမရှိတဲ့ဘုရားကိုကျွန်တော်သာဝရကာလပါတစ်လျှောက်လုံးကျွန်တော်တည်ကြွခြင်းကြောင့်တူပွားသွားလိမ့်မယ် Praise the Lord ဝန်တာစရာပဲเนาะဒုတိယတစ်ချက်ကကျွန်တော်တို့ဒီခရစ်တော်တည်ကြွခြင်းမှာကျွန်တော်တို့တူပွားတယ်တူပွားခြင်းကလည်းပဲလုံးဝကျွန်တော်အဆုံးမရှိဘူးဒါကြောင့်အဲ့ဒီတိုးပွားခြင်းမှာကျွန်တော်တို့ပါရမီတစ်ပါးပြီးတစ်ပါးထပ်ဆင်းပြီးဆုံးတိုးပွားလာတဲ့အခါမှာကျွန်တော်တို့တတ်တာမှာဘလို့မှညင်းငွေစရာအကြောင်းကျွန်တော်တို့မရှိဘူး။ဒါကြောင့်အခုဒီမှာကျွန်တော်နားဆင်ကျွန်တော်နားထောင်နေကြတဲ့ကျွန်တော်တို့ပရိသတ်တွေကျွန်တော်တို့တတ်တာမှာဘုရားရှင်ကပေါ်ပြပေးနေပါတယ်။ကျွန်တော်တတ်တာမှာဘယ်အဆင့်ကတော့ရှိနေဘာတော့လိုသေးတယ်။ကိုကတကူတော့သိနေတာပဲ။ဝိညာဉ်တော့ပေါ်ပြနေတာပေးနေတာပဲ။အဲ့ဒီအပေါ်မှာကျွန်တော်တို့ကိုခွန့်ကိုအားနဲ့တိဆောက်ဖို့မဟုတ်ဘူး။သူကကျွန်တော်တို့ကိုအဖိုးထိုက်တဲ့ဂတိတွေအများကြီးပေးထားတယ်။အဲ့ဒီဂတိတော်တွေအပေါ်မှာတိဆောက်ကတိတော်အားဖြင့်ဘုရားရှင်ကကျွန်တော်ကိုမဆမယ်ဆိုရဲမဆခြင်းကိုအားကိုနော်ပြီးတော့မှသူရဲ့ဂျေဇုတရားကိုခိုလုံပြီးအဲ့ဒီကနေကျွန်တော်အစင်ပြီးစင်ကြုံတိုးပွားပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော်ညင်းငွေခြင်းနဲ့ကျင်းလျက်ကျွန်တော်တို့အသက်တာမှာတိုးပွားခြင်းအားဖြင့်ယခုဘဝနောက်ဘဝကောင်းစားမယ်နိုင်ငံတော်တို့ကိုလည်းပဲကြွယ်ဝဆိုတာဘုရားသခင်ကနော်ဝင်နိုင်မယ့်အခွင့်ကိုသူကပေးမယ်ပြီးကျွန်တော်တို့အသက်တာမှာဘုရားရှင်ဘုံတော်နဲ့တိုးပွားလျက်ဘုရားရှင်ရဲ့မျက်နှာကိုကျွန်တော်တို့ရွှေလန်းစေမဲ့သူတွေပြုံးစေမဲ့ညီကိုမောင်နှမတွေကျွန်တော်ဖြစ်လာလိမ့်မယ်ဘုရားဘုံတော်ထင်ရှားစေမဲ့သူတွေကျွန်တော်ဖြစ်လာကြလိမ့်မယ်လို့ဒါကြောင့်ဒီပါရမီတပါးပြီးတပါးကျွန်တော်ထပ်ဆင့်လျက်ဘုရားကိုအားကိုလည်းဘုရားအဖင်ပဲကျွန်တော်တိုးပွားပြီးတိုးပွားခြင်းမှာကျွန်တော်သွားမယ်ဆိုလို့ရှိရင်ကျွန်တော်ရွေးလျော့ခြင်းနဲ့ကျွန်တော်တို့ကင်းမယ်ဒါကြောင့်ကျွန်တော်ပြင်းလို့မရဘူးထိုင်နေလို့မရဘူးเนาะကျွန်တော်တို့အနေနဲ့ဒီပါရမီတွေတပါးပြီးတပါးထပ်ဆင့်လျက်ကျွန်တော်ဘုရားသခင်ကိုဆုတောင်းပါတို့ရပြည့်ချက်ဝင်တော့ကြောက်ကြောက်ပိုင်းကြီးပူဆောင်ပါသည်ပူမပါပါဘုရားရှင်ကိုကျွန်တော်ပါဠိတပါးတပါးမျိုးဒီကိစ္စကိုခံရပြီးရှင်ရတာတို့ပိုင်းအောင်တပါးတပါးထပ်ပြီးနေကြတယ်ဘုရားအမသာအားကိုကျင်းပြီးတော့ပြည်တော်မြောက်ကိုတို့ဆောက်ပါနေတာဘုရားရှင်ဒီတွန်းတဲ့လုံးဝကျွန်တော်ဒီနေ့ပြမကောင်းဘူးဆင်းတဲ့ဖိတ်လိုက်တာတဲ့ဆင်းတာတော့ဘုရားဒီလိုပါကိုယ်တို့တို့ဘာတွေခံနေတယ်ကျွန်တော်ဒီအတွင်းရောက်နေတာဘုံတော်ကိုတိုင်းချင်းကြားကြည့်တော့တာရောက်တိုင်းလို့ဒီကိုယ်တို့ကြွားလာပြီးတော့စိတ်ဆောက်ဖြစ်တော့တို့ဘာနော်ဒီနေ့ဖြစ်ဖြစ်ပါတယ်ဒီရှိပါမှာသူတောင်းပြီးကိုရောနာမကိုကောင်းပြီးပြပါပြီဗျာရောက်တိုင်းကြားတဲ့ခင်ကောင်းပြီးပြ